မင်္ဂလာပါရှင်။စေဝင်စားပွဲအားကောင်းနေပရောလောကရဲ့ဖြည့်ရမဆွမ်းလန်းကောင်းမြောက်စွာနဲ့အတူတူသူဆန်းအံ့ဩပွဲအားကောင်းနေတကူတိတ်တိတွေရဲ့အကြောင်းကိုကျမတို့ရဲ့ channel အားနေနေ့စဉ်နေ့တိုင်းတင်ဆက်လို့ပေးနေပါရယ်။ဒီနေ့မှဆိုရင်လေသူတေတီဆရာစောရေးသားထားတဲ့ဘိုးဘအောင်ဤတမိုင်းဖြည့်ရမအပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ဟုတ်ကဲ့ပါရှင်။တင်ဆက်မှုမစတင်ခင်ကျမတို့ရဲ့ channel ကို subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်။တလက်စားတဲ့ဘေးနားမှာရှိတဲ့ notify လေးကိုပါနှိပ်ထားပေးပါရှင်။ကျေးဇူးတင်ပါတယ်ရှင်။ပထမဘိုးဘိုးအောင်လို့ထင်ရှားခဲ့တဲ့ထွက်ရပောက်ပုံကိုကြီးကမြန်မာနိုင်ငံမှာထွက်ရပောက်ပုံကိုတွေထဲမှာအထင်ရှားဆုံးပုံကိုကြီးဖြစ်တဲ့စင်မဖြစ်မီကထင်ရှားခဲ့တဲ့ဘိုးဘိုးအောင်တခြင်းဝါတလုံးတခြင်းစရာတွေဟာဘိုးဘိုးအောင်ကိုဖွဲ့ဆိုထားတဲ့တခြင်းတွေဖြစ်တယ်။အဲ့ဒီလိုပါပဲအကြီးရဲ့ဆရာတောင်ဆရာနဲ့နိုင်ငံကြီးဆရာတွေကလည်းဘိုးဘိုးအောင်ကိုပွဲထုတ်ခဲ့တဲ့ပထမကိုင်းတွေအန္တရာယ်ကနဝင်းကိုင်းတွေထွက်ရပောက်လုပ်ငန်းတွေမှာဘိုးဘိုးအောင်ကိုပင်ကြော်ပွဲပေးပြီးတော့ကိုးကွယ်ကြတယ်။စီးပွားလက်လာပါအတွက်မျှော်ကိုးသူတွေလည်းဘိုးဘိုးအောင်ကိုပွဲတင်ကြတယ်။ဘိုးဘိုးအောင်အကြောင်းကြားဘူးသိဘူးသမျှပြောပြတင်ဆက်သွားပါမယ်။အဲ့ဒီလိုယုံကြည်တန်းတားသူများပြချင်းကလည်းဘိုးဘိုးအောင်အပေါ်ယုံကြည်မှုအတိုင်းအတာကိုဖော်ပြနေတာဖြစ်တယ်။ဂျပန်ခေတ်ကဘိုးဘိုးအောင်ရဲ့ဝါရီကိုအစွဲပြုကကေဘိုထိုင်တက်တွေကိုဝါတက်လို့ခေါ်ရီဝါတက်တာပေါများခြင်းဟာတပောင်အရာဝါပေါ်ခြင်းဖြစ်တယ်ဆိုတဲ့အတိတ်ကိုဆောင်၍စီပင်ဝါပြောမယ်နမိတ်ဆိုပြီးတော့ဝါရဖြန့်နေဗြိတိရှားနေချေသမားကိုတိုက်ထုတ်တဲ့ဂျပန်စစ်ဗိုလ်ချုပ်ကာနေဆူဇူကီကိုထီယိုကိုမိုးချိုးဖြစ်သည်ဆိုသောတပောင်နဲ့ညီအောင်ထီယိုစနေနန်အင်္ဂလိပ်ကိုမိုးချိုးကတိုက်ထုတ်အောင်မြင်ရမည်ဆိုကဘိုးမိုးချိုးလိုအမိပေးခဲ့တယ်ဘိုးဘိုးအောင်ကိုမြန်မာတနိုင်ငံလုံးကလည်းတည်နေဒီမှာထင်ရှားပါရယ်ဒါတွေမကသေးပါဘူးနိုင်ငံသားတွေကလည်းမြန်မာ38မင်းဥရှင်ကြီးဘိုးဘိုးအောင်တို့ကိုနှိုက်နှိုက်ချွတ်ချွတ်တည်ခြင်းကြရယ်မြန်မာနိုင်ငံကိုရောက်တော့အင်္ဂလိပ်လိုစလုံးပေါင်းထားရင်ဘိုးဘိုးအောင်အကြောင်းကိုစတင်မေးကြရယ်ဒါပေမဲ့သူတို့ကဝတ်ဆက်ပေါက်တမ်းမထဲကြဘိုးဘိုးအောင် no ဘိုးဘိုးအောင်ဘိုးဘိုးအောင်တို့အတမ်းမှပြန်ပြောပြကြရယ်အဲ့ဒီအခါကျမှOld I see လို့အမြင်မှန်ရသွားကြရင်ထုံးစံအတိုင်းပါပဲဘိုးဘိုးအောင်အကြောင်းအပြောအသည့်များလာကြတဲ့အခါမှာဘိုးဘိုးအောင်ကိုဒန်းနာကြီးလို့မြင်လာကြတယ်။တာမန်လူတို့မစွမ်းသောတကူအိတ်ဒီဘက်ကိုကြည့်ပြီးတော့ဘိုးဘိုးအောင်ကိုတာမန်လူသားတစ်ယောက်မှပောက်ဖွားခြင်းမဟုတ်သောမိုးကြွှေကိုလို့ထင်လာခဲ့ကြတယ်။ဒါကြောင့်လည်းဘိုးဘိုးအောင်ကိုဒန်းနာကြီးတကူရှင်လူစွမ်းကောင်းအဖြစ်ယူဆကြလာကြတယ်။စင်စစ်ဘိုးဘိုးအောင်ကတော့တကူရှင်တိတ်တီရှင်ထွက်ရပောက်ပုတ်ကိုဖြစ်ဒီကမှန်ပါတယ်ဒါပေမဲ့လူလောကတွေကမိနဲ့ဖနဲ့ဆွေနဲ့မျိုးနဲ့ပောက်ဖွာလာရမှထူးမြတ်စွာတိတ်တိပောက်ခဲ့တာဖြစ်ကြောင်းကိုသိကြဖို့လိုတယ်ဘိုးဘိုးအောင်အကြောင်းနဲ့ပတ်သက်ပြီးတော့ပေပရဘိုက်နဲ့မှတ်တမ်းတွေလည်းရှိတယ်မှတ်သားမိတဲ့ဘိုးဘွားအစဉ်အဆက်တို့ရဲ့မြင်းမြစ်တွေလည်းရှိတယ်ထို့ထက်ပိုပြီးတော့ဘိုးဘိုးအောင်ရဲ့အဆက်အနွယ်တွေတောင်တွင်းကြီးမျိုးနဲ့တဝိုက်မှာဒီကနေ့အထိရှိနေကြသေးတာဖြစ်ပါတယ်ဒါကြောင့်ဘိုးဘိုးအောင်ဟာဒန်နာကြီးမဟုတ်ဖေဘိုးဘိုးအောင်အကြောင်းကိုတိတိကျကျအမှန်အတိုင်းရှိကြောင်းသိရပါရယ်အချိန်ကာမြန်မာတက္ကသိုလ်1100ကျော်ဖြစ်တယ်ခရစ်နှစ်1900အချိန်ကာလအဲ့ဒီအချိန်မှာတောင်တွင်းကြီးမြို့အနောက်ဘက်မြန်မာခရီး9000ကျော်အကွာမှာလက်ပန်းရွှေအမီးနဲ့ရွာကြီးတရွာရှိတယ်အဲ့ဒီရွာမှာရွာတကြီးဟာဘိုးနှောင်းဖြစ်၍တကြီးကတော့ဟာမဲအိမ်ဖြူဖြစ်တယ်အဲ့ဒီအချိန်မှာအေယာဝတီမြို့အနောက်ဘက်ချင်းနောင်ဒေသကဘိုးပြည်နဲ့မင်းအိမ်တို့လင်မယားဟာလဲသားသမီးလေးယောက်ကိုခေါ်ယူပြီးတော့လက်ပံရှည်ရွာကိုပြောင်းရွှေ့လာခဲ့ကြတယ်။တကြီးလင်မယားနဲ့လဲခင်မင်ရင်းနေပြီးတော့တအိမ်နဲ့တအိမ်ကူးလူဆက်ဆံလာခဲ့ကြတယ်။တကြီးဘိုးနှောင်းနဲ့မဲဖြူတို့မှသားတယောက်ထွန်းကားပြီးတော့ပညာရှိအမတ်ကြီးဘိုးရာဇာကိုအစွဲပြုပြီးတော့မောင်ရာဇာလို့တောင်အမည်ပေးခဲ့တယ်။နောက်အခါတော့ဘိုးရာဇာလို့ပဲတွင်ခဲ့တယ်။သူဖြစ်ွေးပြီးဘိုးပြည်နဲ့မင်းအိမ်တို့ကသားသမီးရှိရင်၄ယောက်အပြင်သမီးငယ်တယောက်ထုံးကားပြန်ရမေဝလိုအမိတွင်နေဘိုးပြင်းနဲ့မဲအိမ်တို့မှာအဲ့ဒီအခါမှာသမီးအကြီးကမဲတွန်းနောက်သမီးမဲချံမဲလွန်တာဘူးညိုဆန်နဲ့တားငယ်မေဝဆိုပြီးတော့တားသမီး၅ယောက်ဖွားမြင်ခဲ့တယ်။တကြီးဘိုးနှောင်းကွယ်လွန်တဲ့အခါဇနီးမင်အိမ်ဖြူဟာတပင်လဲမှုတပင်ထူဆိုသလိုနောက်အိမ်တော်ပြုတ်ပြန်နေနောက်အိမ်တော်ကတော့တခြားသူမဟုတ်ဘူးမဲရင်းဆွေရင်းလည်းဖြစ်အားကိုရသူလည်းဖြစ်တဲ့ဘိုးပြည်ပဲဖြစ်တယ်။အဲ့ဒီအချိန်မှာဘိုးပြည်ဟာလည်းမယားမဲအိမ်ကွယ်လွန်၍မုတ်ဆိုးဘိုးဖြစ်နေပြီးရာမုတ်ဆိုးဘိုးနဲ့မုတ်ဆိုးမချင်းဖြစ်လို့အဆင်ပြေကြတယ်။အ
အဲ့ဒီအချိန်မှာတကြီးမျိုးနွယ်ဆက်မောင်ရဆာဟာအသက်အရွယ်ငယ်သေးလို့ဘိုးပြီကပင်ရင်ငွေမိုက်အဖြစ်ထားကတကြီးရတို့ကိုဆက်လက်ထမ်းရွှေ့စေခဲ့တယ်။အဲ့ဒီလိုနဲ့ပဲမောင်ရဆာအရွယ်ရောက်တဲ့အခါဘိုးပြီရဲ့ပါရင်သမီးဦးမဲတွန်းနဲ့လက်ဆက်ပေးပြန်တယ်။ဒါကြောင့်ဘိုးပြီဘက်ကကြည့်ရင်မိမိသားနဲ့လင်မသမီးတို့ဖြစ်တယ်။ဘိုးရဆာနဲ့မဲတွန်းတို့ကဘိုးအုံးမဲပြေးမဲတလုံးမဲကုံဘိုးနှင်းဆိုပြီးသမီးသုံးယောက်သားနှစ်ယောက်ဖွားမြင်တယ်။ဘိုးပြေမှာအထက်မရမဲအိမ်နဲ့မွေးဖွားခဲ့တဲ့တားဘိုးမြတ်ညိုဆန်ဟာအရွယ်ရောက်တော့မဲမြတ်လူနဲ့အိမ်အောင်ပြုရာတားဘိုးရွေးကိုဖွားမြင်နေ။နောက်မဲငင်းရနဲ့ထပ်မံအိမ်အောင်ပြုရာဘိုးတင်ဘိုးအောင်နဲ့မင်းအောင်ဆိုတဲ့တားသုံးယောက်နဲ့သမီးမဲအေးဘောင်တားသမီး၄ယောက်ဖွားမြင်နေ။မဲမြတ်လှကမွေးတဲ့တားဘိုးရွေးနဲ့ဆိုတော့တားသမီး၅ယောက်ဖြစ်တယ်။ထို့တားသမီး၅ယောက်ထဲမှဘိုးအောင်ဆိုသည်မှာနောက်ဘိုးဘိုးအောင်အမီးနဲ့ထင်ရှားလာမဲ့တတို့သားပဲဖြစ်တယ်။ဘိုးပြင်းနဲ့မဲအိမ်တို့ကမွေးတဲ့သမီးမဲလုံးမဲဝါတို့ဟာအိမ်အောင်ပြုခြင်းမရှိလို့မျိုးနွယ်ဆက်မရှိဒါပေမဲ့မဲချမ်းအိမ်အောင်ပြုရမှာဘိုးကွန်အမီးရှိသားတစ်ယောက်ထွန်းကားတယ်။အရွယ်ရောက်တော့ရဟန်းပြုသွားတယ်။ဒါကြောင့်ဘိုးဘိုးအောင်ဖြစ်လာမယ်။ဘိုးဘိုးအောင်ရဲ့ဆွေမျိုးစင်ဆက်စိတ်ရင်းကိုလေ့လာတော့အဖေဘိုးမြတ်ညိုဆန်းအမိမဲငိန်းတို့ကဖွားမြင်နေဒီအကိုမောင်နှမရင်၃ယောက်ဘိုးရင်မဲအေးနဲ့မင်းယောင်တို့ရှိတယ်။အဖေတို့အမေခွဲအကိုဘိုးရွေးတယောက်ရှိတယ်။ဘိုးမြဆန်ရဲ့သားသမီးတွေအနက်အနည်းတူသားချင်း၄ယောက်မှာဘိုးအောင်တဲ့ဒုတိယသားဖြစ်တယ်။ဝမ်းခွဲညီအကိုမောင်နှမတွေဟာအရေးကြီးမဲချမ်းကမွေးတဲ့ဘိုးကွန်ဝမ်းခွဲအကိုတယောက်ဘိုးရစာနဲ့မဲတွန်းတို့ကမွေးတဲ့ဘိုးအုံဘိုးနှင့်ကြီးဝမ်းခွဲအကို၂ယောက်မဲပြေမဲတလုံးမဲကုံဝမ်းခွဲမောင်နှမ၃ယောက်ရှိတယ်။စုစုပေါင်းလိုက်ရင်ဘိုးဘိုးအောင်မှာတားချင်းအဖြစ်မောင်နှမအရင်းက၂ယောက်အကိုရင်းက၁ယောက်ဝမ်းခွဲအကို၃ယောက်ဝမ်းခွဲနှမ၃ယောက်ဆိုပြီးအသီးသီးရှိတယ်လို့သိရတယ်။တဖန်ဆက်နွယ်သူတွေကိုစီစစ်တော့နှမမဲအေးကတိုးစာနဲ့အိမ်တောင်ပြုရာဘိုးပလီဘိုးစီဝန်ဘိုးရွှေအင်းမဲအောက်ဆိုတဲ့တားသမီး၄ယောက်ထွန်းကားတယ်။ညီထွေးဘိုးမင်းအောင်ကမဲမင်းရှုံးနဲ့အိမ်အောင်ပြုရာတမီးမဲရွှေမမဲမှတ်ကြီးမဲဖြူစင်၃ယောက်နဲ့တားဘိုးထွန်းမြိုင်ဘိုးဆံဝင်၂ယောက်တို့ကိုဖွားမြင်နေဘိုးဘိုးအောင်ရဲ့တူနဲ့တူမဖြစ်တဲ့စုစုပေါင်း၅ယောက်တူမလေး၅ယောက်ပေါင်း၉ယောက်ဖြစ်တဲ့အခြားညီအကိုမောင်နှမတွေကပေါက်ဖွားသူတွေလည်းရှိအောင်မှဖြစ်ပါတယ်ဒါကြောင့်ဘိုးဘိုးအောင်ဟာအိမ်အောင်မပြု၍တားသမီးအဆက်အနွယ်ပြတ်တော်လေတူတူမများမှဆက်လက်ပေါက်ဖွားသူတွေပြည်မြို့နယ်နဲ့တောင်တွင်းကြီးမြို့နယ်တွေမှာအခုတိုင်ရှိနေကြတယ်။အဲ့ဒီသူတွေဟာမိမိတို့ဘိုးဘေးတော်ဆက်တဲ့ဘိုးဘိုးအောင်အကြောင်းကိုမိဘစင်ဆက်မှတ်သားခဲ့ကြသည့်အတိုင်းအချမှချပြောနိုင်ကြသေးတယ်။တို့ဖြစ်ရာဘိုးဘိုးအောင်ဟာဒန်းနာကြီးမဟုတ်ဘဲနဲ့တကယ်အစ်စ်အမှန်ရှိခဲ့တဲ့ပုံကိုတူအဖြစ်ရုံမှတန်တရားရှိစရာမလိုတော့ဘူး။ဘိုးဘိုးအောင်ခေါ်မောင်ဘိုးအောင်ရဲ့ဖွားတက္ကရစ်ကိုကအတိအကျမသိရှိရသေးဘူး။ဒါပေမဲ့ဘိုးတော်မင်းတရားဖြစ်လာရင်မောင်ဝိုင်းနဲ့ကျောင်းနေဘက်တငယ်ချင်းဖြစ်ရာမောင်ဝိုင်းကို1160ခုနှစ်မှာဖွားမြင်ခဲ့တယ်လို့မြမရာဇဝင်ကြီးများမှအခိုင်အမာဆိုထားရင်ဒါကြောင့်ဘိုးအောင်ကိုလည်းထိုနှစ်သို့မဟုတ်ထိုနှစ်ပတ်ဝန်းကျင်မှာဖွားမြင်ခဲ့လိမ့်မယ်လို့ယူဆရတယ်။အခုဆိုရင်ဘိုးဘိုးအောင်ရဲ့တက်တော်ဟာ200ကျော်ခန့်ရှိပြီလို့သိနိုင်တယ်။နှစ်200ကျော်ဆိုဒီမှာတမိုင်းမျက်စိနဲ့ကြည့်လျင်ရှေ့လျောင်းလာတဲ့ကာလမဟုတ်ဘူး။နေပေါင်း 2,300 ကဒန်နာကြီးမဟုတ်မနေ့တနေ့ကတကယ်ရှိနေခဲ့တဲ့ပုံကိုတယောက်သာဖြစ်တယ်။အဲ့ဒီလိုဘိုးဘိုးအောင်မှာတားချင်း၅ယောက်ရှိချောင်းကိုဘိုးဘိုးအောင်ကိုယ်တိုင်ရေးသားခဲ့တဲ့လင်္ကာတစ်ပုဒ်မှာညီရင်နှစ်မောင်ပေါင်း၅ဝါတို့ဒုက္ခသုခနှစ်တန်းရှက်ထွေးထေးသူထေးမွဲသူမွဲကြတဟာယစုံစီအားလုံးမင်ရှိကြသေးရဲ့လားကုသိုလ်ကံဖြင်းနဲ့မောင်မင်းရောင်မှာဝေးခေါင်ဒေတာမွန်တလိုင်းတို့တိုင်းရထနာတလမြို့ငယ်ဂျင်းကလေးတွင်မဖွဲစရိုက်လီထိုးလိုက်၍လူမိုက်လူညစ်ဒုက္ခကြီးဖြစ်နေရှာပေါ့စင်စစ်မှတ်ဖွဲအကုသို့အလွန်များသူကိုဖျားတောင်မကယ်နိုင်မှုမျော်ရွယ်စင်ချင်းကုသို့ထောက်ပင်ကျိုးပေးချင်းတင့်တော်မှဆွေးမြင့်၍တင်တော်မီတောဝင်းငါထွက်ရလန်းနှင့်ထက်မြညာပုတ်ကိုဖြစ်ပေမဲ့ဇောဝတိလောကီကိုမပြစ်နိုင်လို့တန်ရုံးစဉ်အချိတ်အလှစ်တွေနဲ့စိတ်ညစ်ဖို့ကြုံရသေးတော့တယ်ဆိုပြီးတော့ဖွဲ့ဆိုရေးသားထားခဲ့ဒီကိုတွေ့ရတယ်။အဲ့ဒီလင်္ကာကိုကြည့်ရင်ဘိုးဘိုးအောင်ဟာညီရင်အကိုပင်ဖြစ်လင်ကစားအကုသို့များသူကိုမကယ်တင်နိုင်ကုသို့ထောက်ပင့်၍အကျိုးပေးတဲ့ချိန်မှသာကုညီမှဖြစ်ကြောင်း
破土石打开了后，刚刚你的地就点着了。但是这个月，婆婆阿妈的给姑奶奶包裹的皮浆果肉，阿他把肚也是干那边阿看阿妈就啥奶奶。这初个，他奶奶是地路熟的，这地屋阿妈包裹的把皮肉，婆婆阿妈地家皮的，顶那帮我回家买大茶碗喏。毛熬夜没把瑞哈，打的没娘路，啥乌鸡拉人。连我们也老干三亚的妈妈来过那不？大将七爷的刚路刚呀，阿杨阿伟不比着刚你，当年金庙个表演也刚里么拉路阿将撇的。那时候连么样那要当面比着，老板是外国送啊。当年金庙也新街帮学过，这个那个嘛阿七强你听啊，你老爷老妈很地很远，谁表杨强讲你听家的？米巴瑞哈米米新爷是干部，明明见对过啥都没有时间呢。艾里阿卡嘎泡尼江瑞哈，阿拉嘎沙丁贝欧米阿玛嘎，苏军很简瑞个塞特南内最木一张嘞。大将打忙不昂哦，当年金庙是水烟浓水里多阿些白，今年将西阿罗耶将马阿南阿今年定江西的，今年将路靠边买嘞，阿妈妈西阿明个拉将台当撇的，打边买嘞将当白马，西个今年啥哩对西阿的，今年将哩西路。艾里抢我阿衰票个，西阿明个拉将台个。今年江路为阿罗耶靠苏拉扎拉撇巴嘞，艾里将马适当有的只一打，毛面子嘞拉要偏向店家尼罗，毛不昂嘞毛面子罗哈，阿罗切开人尼的等个只阿撇个要死家嘞，谁的包进来丢，我的那进来丢罗，丢罗轻轻得天捋捋帮拍追家罗嘞，等个只阿面死到嘞，谁人丢丢只不比罗开门家罗个这么扎为撇巴嘞，毛不昂哈尼阿高嘞，龙拉瓦里亚死嘞。啥个没样样昂接的，啥么样也没他人谁高呢？谁的妈过来就对的，因我梦白的一只把眼，等眼睛那个开会闭着的，就有一眼眯着的，大家忙昂我将那里阿龙啊去看家的，忙昂下深夜暖巴路，阿哈拉秋对的，大家为那面包养的路，等眼睛一秋个忙为路来看家的，路的有也不话嘛，刚啥的，请干那西特边没？刘德耀哈没个这个，水生特别没拉那么好。阿刚去表露了没呀不？刘大伯伯阿贵阿高阿新阿德，都看苗苗个撇着个样嘞。小高为了那个看啥个样嘞？老高弟弟瑞亚拉嘞阿看，阿德哥便水生奶奶。大伯妹嘞阿就别管么种地的阿看嘛，生意暖巴样的嘛么土生样的呗。今年将是阿罗哈，老高的话啥被不利的呢？这种用那么个。老几边上一队伍来占庙的，俺里地大大外嘛，有个孙呢，当上奶奶，为啥这把地里表庙里是的？大将土地大的快嘛，土家人皮也追过，没家看那种家样的的。等你到阿看，今年将西阿罗哈松蓬被边闹，去打金罗木的，看那阿家嘛，我票先接我先查的，路途了不过都有重要那边了，西阿罗哥今年将阿老拍戏，时间都变上短的。艾里脑干阿转到冷牛牛边边了，路途了飘过大瓦嘞。艾里阿撇下这个阿撇阿撇么好，艾妈妈找木人撇巴嘞。他偏偏艾妈讲这个撇撇的路看啥样嘞？艾妈妈在后边没有耐心阿撇下嘞。他偏偏是阿罗哈，阿路阿在抓腰腰紧，上边不利一点不差呀紧的着。艾里艾妈个妹妹飘飘你给罗嘞。等你到阿看，是阿罗哈，阿路的苦个抓呀难嘛。狗连么霸道，将那乌钢的龙我对眼嘞，将乌钢哈阿在心里的路，一等开用面么讲，不过你将一心路边奥运那边呢，是阿罗哈将乌钢我将那的乌阿高有些比着，将都不差些呢呢，阿路个变壮了哩一看，将也乌钢我快些偷有烟，阿罗想把哩将那面龙阿苗的乌也洗着嘞，将那阿苗的哈，爸妈将那呆嘛洗的面龙阿旺阿新苗么好。一路嘛，要每年都表年月，没有一路给都撇的。现在大家，虽然说一老给老狗的阿头木匠，路的路东水步，为啥说起瑞个对阿昂判定撇长钱撇巴的？等你到阿看虽然说哈，哎妈个边边的地阿罗木的，哎妈哈阿将没么好等呀，阿将的苦苦多不呀是的。路途上尿片嘞，今年个我端阳继续嘛，倒霉收皮，白头哥嘛一定没白白，今个我身壮大肉嘞，今个这个要得看，这边这边也傲嘛，这种的苦果，去年看米人长苏三子嘞，去年看米嘞哎呀哈，
อาชามาฮอบเป้จีนีปราบไปเช่นนี้เลยเสียรอฮะปราบไปก็อยู่สิจอบีจอมโมโตยูซองเต็งสีทารีเสียรอฮะจีนีปราบไปก็พัชูบีรอป้าสีเลยสีเอเยนุเน่ล็อกกี้เตดียากองยาบีอันมีดูกูมีมาเปียวเปียดเพียงมาตีจายามองเอาเลยจังสาวพยินเน่ซาเจียนปีลากระซายเน่เชิงกงบีรอเสียรอกูเลยมาเชิงมากามิชีเลย กาลาแดนจารอจีนีจังเซียรอเปียโนโนมูเรแต่ช่วงเซียรอฮะเอ็นสมาเตดีเป่าอยู่อัตเตจวดทวดดอมูดีเซียรออีแอนติมาซาปนาตาลูกีลาตะเพงโอไทแดนซวาเจมปังปูโซจารีอายุเก้าปีลูกคู่ดวงปีโตอาคาตะเวจิโตมาพิเจอุลักษณะอูอาสระอูอาทิสารุกาเซียรอจีเอ็ดจีซีปริบอกาวารุปันดาลาหูปันนารีโกคอยวิจูจารี จะอุ้งเส้นเวลาเลยยาสีเดปรีบอกการุเนจีเนจารีเอริอาไข่มาอ๋อฮะเจ้าเอามากระซานียากาเนจิงเงาลุยจิตาโพเจ้ามองกูตั้งลารีพ่อหน้าจีอุลักษณะกาหมองอ๋องูหลังขอบีนาวเกะหมองอ๋องเมลเลเวสยาโรจีจะเป็นตัวเวเอริโรอมุยอันเนกูเมลเลจัดเต็นาโปเกะเอริโรเมงาที่เขาองยูจูโปกวาลูจีเซเรตโปเนอะไรยะนัดเจ้า อันนั้นเราเข้าสีเลยยับไปนี่เลยเขาองค์อยู่เพียบไปเลยเดชเจ้าอยู่ตีราเจ้าเพียบไปเลยเดเขาองค์เฮาอยู่เป็นและเขาเก้าอยู่ก็มีอะไรเขาอยู่มาเต็มทางเลยเดมาเอาหาเจ้ามาเต็มมังชาอยู่เจ้าหมดและเท่าปีสายลีเสียและนาตะเพียงเขาตรงนี้ก็เขาองค์นี้ก็และเท่าขาสายรอเลยทุนี้อะไรนี่สิเขาองค์และเท่าแผ่นยาลารอเขาองค์นี้หาเป้าเปลี่ยนสาวผิวลีรอเลย มองเอาหาและเท่านี้เขาองเดก้ามามาเอียวัตถุโกและเนตเท่ามีเดทาบีเมมองเอาหาสาวกูตาอายุใส่เนียโลพากูมามาเส้นสามีเวชินีเดทาบีเมตันนี้ต้องขามาไต่เสียงตะสูยาวชินาบีรอช่วยเอ็นเอาเสียดีรอเชื่อมาชีเดพยายามตะสูตั้งบ้าเอาไว้เช่นเดียวจีเดียวเย่ชีตาเอามาดูพอจารีเอริโลดูพอยามาหัวอุตลงยาชีรอเรเอริอาจารย์อูเส้นหัวจัดที่จารอ ไต่สาจ้าบอกหนูว่าแต่บ้านสีกับพี่สุจารีมองเอาเลยอนามาชีวีเสวยสาสวนน่าท้องมีจารีกูรู้เจ้าดูเสียจีเลจีนี่ประบายยาบูดเลยเฮ้ยเสียรอพับผ่านนี่ละอุปเสนเลยมีบูเลยถ้าส่วนยิ่งประบายก็อคูเปย์ยังนี่ทะเลเอ้กูรอพี่มาแต่ที่ยาร์เองไปมาท้าเกมมาตีวูอุปเสนนู่นเลยเสียรอจีเปียโนนอมมูกินเนี่ยมาดุยรอละเปิดดุยมาเลยกูรอเย เอริปราไวฮะอดอทูจาร์เองเจ้าตัวเนี่ยเสียรอจิ๋วเจ้าตัวเนี่ยมันมีเยี่ยงเว้ยเอ็มดันอพูดแต่เนี่ยลี้วันล็อกกี้พิญญาลีป้าเมทินาเว้ยตีจาราปอกูโรเอริปราไวดอชาวบงนอพยองมาเว้ยทำให้แม่เต้ลงจากเจ้าหนีรอคดีกูรอยะมองเอาหาอันมาจะไม่รู้เว้ยเนี่ยมาท่ากามิมีเอียดูตัวบีโรและท่องนี้จากเขาองยิ่วเผาเพียกาอธิกาเอียวัตถุกูสังเกตบีโตอยู่ไรเดฮะจีนี่ปราไวบาละ มองเอาหาอันอวันตานี่เลยอุปเสนวิโกอติปีวีมาพี่ล้อบ้าตาเรียพี่เดงานนี้ไทยลุงงานยาราเวมองเอาหาตัวรู้ใจเด็ดเดียวเทียบโยกะปราบไปจิ๋วตัวรับมันมีอย่างลงจงสว่าทารอเรมองเอาอภูกันกังลาเรอเมียร์กากาตั้มตั้มเอาเสียพุ่ยนิจาร์เรปราบไปจิ๋วตัวละเวดูใส่ใส่เมียเมียยักษีลาเคเรมองเอาหาลูดูกินเชนเอค่ะจีนี่ปราบไปก็พุ่ยวีพัชูลีลาเร ใส่ปาวเวนซาลาโลนิโยญาวาลีลาเรลลลลลลลีลายาอ๋อจีนี่เจ้าเนี่ยเสสเนี่ยเดชวยเจ้าเนี่ยตัวตัวปีโรลีลาเรตู้เย็บจีนยาปารมีเจ้าเนี่ยอเมียเลทเมียลาเรคักแค่ลิโอวัดเดชเช่ชูโกน้ำมาเลลูเจ้าได้เสียรออุลักษณะอามีเมียนเซาทายาเรจีนี่ปราบไปโกยาสีลีลามีดีมาซาวีอาเช้าสามยาวุชอบีโรอินสมาอัตตะกูดามาเปลี่ยนลีจีนอเรตู้ลีจีนี่เรอินอสีเอเยนุยฮา ถ้าอย่างนั้นตัวจูบอยู่เจ้ามองเอาหน้าเลยทารีอากาศดีมาอากาศยาดามาเหรอเก่งกันนะมีตัวเองเพียรู้สนิทจะหนีมันเลยเอ๊ะอากาศดูฮะอสวรรค์ตัดดีอดีตดีกว่าปอดท้องสีเดียวเจ้าหน้ามันกันในนี้กูเช่าพูดด้วยสีดูดูเอามาเส้นจามีเพียบไปเลยมองเอาหามีมีเล่าเวม้าเจ็บประบายยาสีทารีเจ้าหูเสียรู้กูได้ยังไม่เช่าท้าวูได้ไหม อินสมาอาจารย์หนุ่ยก็มีแบบนี้รอมองเอาหาอินเป็นยังไงก็ลิจันนี่จังใช่สามีลาเร่ทวีแม่เลี้ยงเสียรอกะมองเอาอัตมาจีบูมองเอาเนี่ยปราบไปก็เลยสั่งสับปีรอมาเส้นสามีบูมองเอาอาเกะขามีเด็กค่ะอินสมาเรียวดาเย่ช่วยยศสุนีดาโกตุยลูมองเอาเตียว
因有修炼药的人路最多用那水给的。马奥哈吉布拉巴嘎尼瑞古来对力量西达尼亚，但你嘛定稳的被鬼嘛，因得过差比多，秘密秘给多年也以没能够对呢。而你因我送行修锻炼，秘给太内将弥补奥马没定个当庙堂来的。毛昂变大比罗，米给我米乌这个文员，太内家尼阿妈太来这一看，晓得也来家比罗得吃大的。一旦走路，爱你这女个拉腰比，得得面满目孤单，家里面没得大物。毛昂也怕给乌面牛上来，不偏给呀，他妈罗这个端要变可比罗，一边嘛毛昂他文要表表呀，毛昂哈，咪咪也因一阵的疲劳，他让皮匠递来的。怕给我爸妈没表白，怕给你一头印度来了比罗，明明没有他人，因我怕又赔上来的。哎呀，看张妈为没给哈，他妈老爷是这块妈妈倒下边的，阿刚不给的偏偏多的，刘瑞家来按我家的，妈俺家老不都给妈妈表白呢，没给你阿偏妈咪的偏可多来的。阿查都给印上没印，阿给为印上偏给多，都看要比罗，明明阿你呢，因我问要偏习惯没要妈给收的。爸妈都看自己没有人能够抵御的，每个人为一人代表着偏向三千七八人。毛奥哈明明那个，只要我算得这个雄鸡老人一张，一查到一只的那个嘞，雄雄鸡鸡立在那里。毛不奥哈三个嘞，三得路边呢，三三人一块我上山那边，三三人一块我上那边着，三个伢人呢，原来个之前的苦我断边着，这现在看我当有给的。将我晓得一看，妹妹新年呢，谁安奈爱过家阿豆比罗？等爱情女呢，你阿空表露的。嘿，三娃，没弄好哩，结果等哪样啦？阿妈哩不昂呀，这别挂，如果等爷没等爷，你娃么拉挂？等奶奶说一个，大瓜，这段人阿有么当麻布？没弄得要是三家婆，别都等奶奶来接阿。哎哩路表手臂，得要得嘞，结果累累阿该抱得家人。这个路路比偏差了的，老宋白头嘛，都要没等奶奶死了的。哎，你一看这马不熬哈，这个小白都变落来的。阿拉老毛昂啊，算变给到嘞。等下前位个毛昂也算一个得体没差价位，阿妹妹的你给家人。毛昂哈变样三亩一块五的少你的，都也一年十六号到边可以要你了地的。大妹妹得先他得先面的，算一个三大几样江西人。因什么李金木老头那个没偏拍手来了三大袋？等你到阿卡，是阿罗乌拉克那呢？江西当阿罗那个水石道皮阿布庄户西门家的，阿里阿卡将我上小铺，毛伯昂呢？阿爷提个乌龙速度路阿，阿土单位查他的，毛昂哈背的单位我就来的，阿里路呢？是阿罗嘞？谁家来查庄大家的？是阿罗路哈水石道个小老钱吗？毛奥哈秘密偏向的国内，小南我跨比，南我水色道都出来的。哎，你那哈毛奥也有土上边了，水色道个七千小段的，小段是阿罗路，转段呀那样呢，表叔也是讲瑞个，没偏没打哪趟呢。伢你阿看将我偏哪的，老多你妈嘞，哎你你阿在来偏的，哎你你呢，东也单单段要开的，毛奥哈是阿罗面偏转面你妈，秘密偏阿在我瑞个，没偏昂偏老差的。将我来这边来接，谁批前面漂流他的？这里那么家米，西阿罗面边要哪家呀？将嘛毛昂的乌龙路漂边上小他问我起么家的？毛昂啊都偏铺个房里个，这老么家边漂边小他来找的？这里嘛西阿罗乌拉克那里按欧亚的，毛昂也老给酸鱼的，里面包有那边个来地阿罗的，这些特别一个都算他哪家哈？西阿罗也这里不了白个亚西路。不然，我把你这个理解一下，后面不要钱我身上没拿的。我来看那哈，马上不然我个押金好不好？送上的地差不呢？老陈，你给都一双表面个了讲，你给都理解阿头大个了讲，上级一个可惜的。马上个人我拍么表到嘞？因一张美面貌，看开的那一对白人美面貌那个变表我的地亚拿的。西阿罗吉变了那么比个嘞个，阿萨阿那表开的真你不然。你给都马昂坦都要是你的姑母个，没对着昂偏哪里？得啥得啥呢？马昂今年不然外个没背路，哎，不然外找咪咪得地转钱呢？咪咪得地转钱呢？因什么你的屋里都得昂偏哪里？再来比阿头哩，股票呢？
อายุเต็มที่แต่ดังหัวสวยสันทานีเต็มที่เหมียวพันเซนนิเหมียวก็เต็มเหมียวปีถ้วยแล้วตัวกู้เวนัยมาพี่เด้ถ้าจังเสียรออีดูเสียท่าเร่แต่เบรอปรบายกูอ่ะคู่อ่ะข้ามาไม่รู้นายเดียบ้าพี่อ่ะถ้าไม่แม่น้องอ่ะข้าแต่เบรอเกี่ยวกับปีเหมียวตีอ่ะข้าเสียรอกูเป็นลูกเกวามีพี่อ่ะลูกมองอ่ะก็ที่ไปเลยเด้มีพี่เนี่ยก็อันนี้นิสันตับีน้าสลับไปทุรุทุยทุยสันตับลูกเนี่ย ตัวหาอเมียวเมียวอพองพอใส่กูเลยน้าสงใส่กูตะคู่ชาลาเลยอันนี้ใส่กูกับอาชามาหอมมิมิใส่สว่างหัวตั้งสีตัวว่ามีอันนี้สันตะพูเวพี่เด้ตัวว่าล้อกามาจีติลูเจ้าตัวตัวว่าพี่ลูหวยดีกับตะเขาเนี่ยตะเขาฉันรู้ได้อยู่สมัครเข้าตัวตัวว่ามีอันนี้มาเอาหาอันนี้ตัวว่าน้าเมียวกูอัดดูตะกว่าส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 ิบสี่เวมีเด้มาเอาหาจีนี่ประไว้มาป้าสีเด่นนี่อาจารย์ เสียงลงจะช่างหูเสียงเนี่ยเอรีน่าจ้องดันเสียงเราอุลักษณะอ่ะมีมีดีคุยมีอาทำเองจุยลู่จ้องเสียวท้ากวนเต้าเนี่ยจ้าอย่างเนี่ยอุปเสียงเนี่ยลู่รีก้ามาเอางูใส่มันนั่นลู่เทียนเสียวลงนี่เดี๋ยวลู่เทียนจ้าเร่แต่ช่วงก็ใส่เทมามาท้าพุ่ยหายไปเลยลองเปลี่ยนเปลี่ยนสูสีมาจ้าดีเร่มาเอาอภูก้าอาสามาหอบผู้ลู่สุดาฮักกูใส่เนี่ยกูเปลี่ยนลู่ลู่ตะโกเทียนจะลงสีจ้าเร่ ถ้าจะมาเอาฮะเพราะว่ากูตั้งไว้กับชูเวเมเลยอนาคตกูมีมาท้าวิพิลูซึ่งมาเปลี่ยนซึ่งวิดาอาทุเดย์เสียงเราอุลักษณะเลยมาเอางูตั้งวิยามีมาหูจังตีเดย์แต่นี่ตัวอาคามาช่วยพี่สิงห์กับเชฟเบลิจูเอามีพยายามตีอาโกมาตีชีเดย์พวกเขาเสียกูคุยสาเฉพาะมูเปียเทอรีซึ่งวิเนเทนิโกกูเตะเกาเตะเตยูเลียชีเดย์ ลูกอเมียก็เลยมองลูกตาเมียกูอายุตะพวยตะโบท่ากาพวยจีปรุยแต่เพียงสองจีนี่จ้าเร่มันนั่นเลี้ยงลาเร่ค่ะที่นี่กูคุยปีรอคุยซาซาปีรอจูเร่โอรีกูก็ยุ่งใส่หัวมวยปีเร่โอเมียตีท่าไข่พี่อาจารย์นี่กูตะควินตะเพียงลงแค่เน่คุยซาเร่จะได้ค่ะพี่บอกมาสู้ไล่ปองไล่ปองท้าปีนาวจีหวังตะควินตะเพียงสีคุยบ้างหนูเต้นูอ่างอาดีว่าพี่อ่างอาซาจูมี งาเพ่คอยาดูเต้นูลาจ้ากงโลลูเพียงสูบีสีจิงลงเนี่ยพี่ว่ากูจะเพียงเพียงใช่เดชัวร์เด็กก็คุยหาอเป่เกิดดูจ้าจ้าตีจ้าตีมาตีคุยโอคุยเป็นคุยเป้าสามจ้ามองเอาคอยากูพี่ทว่าลาจ้าเร่คุยปรึกตาจีก็กงโนจะเพียงลงสีกลางลาเร่มองเอาหาลูมียากูจุดตะเกิดดูลูยินเทวีอว่าจุดเร่คุยวิกาเลสีกันสีสีซาจ้าเร่แต่กังวูแต่กังอุซาปีจ้าเร่ หวยกลีรีเลยอันนั้นเอเชียมั้งสิไปปูนางกับพี่อ้าวซาจ่าเลยมองเอาหาจีวีปีดีพี่นี่เลยซาตอบีจ้าลูกสิกันสิสิคุยสู่คุยบีมิมิเนียอติดอยู่เพียงตัวจ่าเลยมูเบียเต๋อตรงเลยเดลี่เปียงเลยพี่ว่ามาเลยอากงเอเซนซาตัวอยู่เพียงจังเกเลยกวยอาจะสาวงานลาจีเนจ่าดูรีหาอันอ่อนเนจ่าเลยมองเอาอายุลูดาอันมาทายาเลยอีอายุหาอาชาอายุรีเกตุมาหูอายุตาสูดี ลูกก็ถ้าสิสันนิตย์ได้ยังเดชีดนาชีเดอารมณ์ในเนเนอาทุ่ดเทียนตรีสันนิอปอมาเวอสังชีเดทุจ้าล่าเรอายุบางตะการลูอาตุยักขจารีมองเห็นแต่เดียวฮะชวนนี้โชคเสถียรเปลี่ยนวิลูอเมียก็อเมียวมีวิบันจารีแต่เดียวฮะมีโอเมมหาตมิงโถนากูเป้าจารอเรตอนนี้จีมีโอเมวะฮะที่นั่นลูกจันลูอยู่ในเนลูสว่างก็ปอบเอาลาวากามีมีมา ดาวินมาเก็บเชื้อมีสุราจ้ามองเอางูมีบ้านในตะกอนเส้นคอยาโรเร่มองเอาหาพากินอุ้มยันยูซันมีกินโถนี้ยาโรเนอจูดาวินจีมีโอเมนทางงูยาวจ้ายาเร่มองมีมาทุจ้าตัวตะกุดเตยดีสีเดสุรามันดลามองเอาดีป้ามาเต็งจะมาทาเวมีแต่เมียกูอันมาอันใดเปียวเปียเร่มีโอเสียก็ตะลุ่มจันปะระไว้มาเสียมาเต็ง เอรีน่ามีมีดาวินเกี่ยงมีองค์เงาหนีพี่รอช่วยนั่นหน่อยจีเจ้าสิ่งขันซาเต็นตัวเสียวทางไรเดมองเอาโนบิดาสู้โกเลพันสีทางไรเดถ้าพี่ไม่เสียรออุลักษณะจ้าตีปีอเมนเพียงมองเอาอาเปียงคอยอยู่ตัวเดเชื่อเทียวเรามากามองเอาโนลูดูสีเดลูมาลูดูเลสีเดถ้าเจ้ามองเอาฮะลูอันยัยอัตสีสิงลงจงยัยอัตวะอันนี้สีดูพี่เจ้าไม่ได้ยากจีโกเวตันนี่ อันดูมีเทียนยองในกบพิสูจน์จ้าโลมีโอเมฮะมองเอางูเส้นมาชาในเมื่อสิ้นเกเรมองเอางามีมีถ้อยแหลงงูตาอัดถ้อยในงานงูยามพิมีตัวมาหูจ้างงูพิบพิบไปเมื่อมีโอเมงาไม่ยองจีตัวยาดูที่ใครวีเมื่อเมื่อเต็มในกบตาสู้ยังเน่
Dajang Mao Ongo Pansi Tabo, a sea a man pulo pianori. Mao Ongle Pansi Kani Yawaga, Mimi a low piatomigo soapy, a pamakamine, Mimarigova call you beetle, ain't he to show pia pian shri ketari. Adilu Tayshawnese, Umia Newsane, Mene Yaruga, Yasawe Pigo, so in low, Mao Ongo Shri Yang Lian Pia Anni, Siaro Tama Anan Biro, Shin Damani Bando, Totuin like day. Mao Ongle Damani Bawanebe, Siaro are witchy wingy, Pusupi, Eaters one needy. Danido a car, Baganga, Taisia, the Zuruha, Shri Yang Lian Pia Shibashi, Jiga Alema, Shri Umwe O Shijang, Taita di Suga.Ya a car lie out do poor jarry. Mao on tilo, tie do yago toyo jishuri. Taisi hariga, shri oom we ogo, tilo toyo jarry. Omia yalo jinna dojari. Mao onga jetini ama. O alma jini, brabite the sugo, miela yalo. Taisi hari, pian doi a car. Toyo, po you be jungle, pian gitari. Mao on ha brabite ya be de nama. Jungma, mani robine. Shri yong lay and pia ani. Dori mada ne bido.ထွက်ရပေါလုပ်ငန်းတွေကိုအားထုတ်တယ်မိမိအလုပ်ကိုယ်တိုင်အာယုံဆိုင်လျက်မနာမနေကြိုးစားတယ်ရွာတဲ့သူအဝင်အထွက်မပြူတော့ဘူးဒါပေမဲ့ရွာသားတွေကသူ့အကြောင်းကိုပြောမဆုံးတော့ဘူးအမှန်လေးမှန်ပါတယ်ပိုးပိုးမိုးမိုးချဲ့ချဲ့ကားကားပြောဆိုကြတာလေပါတယ်တစားတစားနေစိုးရင်ထိတ်လန့်နေတဲ့မြို့ဝမင်းအတွက်မောင်အောင်ကိုလွတ်ထားဖို့မဖြစ်နိုင်လို့ရှိတယ်ဒါကြောင့်မြို့ဝမင်းကမင်းချင်းတတတချို့ကိုဆေးလွှတ်ပြီးတော့မောင်အောင်ကိုဖမ်းခိုင်းနေတပ်သားတွေဟာစုံစမ်းပြီးတော့ရွှေရောင်လျံဖျားအနီးမောင်အောင်နေရာကျောင်းတိုင်မှာဝင်ရောက်ရှာဖွေတယ်။မောင်အောင်ကိုမတွေ့ရဘူး။ဆရာတော်ကလည်းမောင်အောင်ဟာကျောင်းမှာမနေတော့တောထဲမှာသာနေကြောင်ရှင်းပြတယ်။ကျောင်းနိုင်ဆရာတော်ကမောင်အောင်ဟာနိုင်ငံကိုအနေရပြုပုံမပေါ်အေးစေးယူသား၍လူကောင်းတစ်ယောက်ဖြစ်ကြောင်းဖန်းစီရန်လူမီမဟုတ်ကြောင်းမိန့်ကြားပေမယ့်အထက်မြို့ဝမင်းကဆေလွတ်လို့အမိတ်အာနာအယမောင်အောင်နေထိုင်ရာတောထဲသို့လိုက်ပါသွားကြတယ်။မောင်အောင်ရဲ့မိဘတွေကိုမြို့ဝကဖန်းစီသွားကြောင်းသိရှိရတဲ့အခါဆရာတော်ဦးလက္ခဏဟာမြို့ဝရဲ့အိမ်ကိုကြွသွားပြီးတော့မောင်အောင်ဘက်မှကာစီမိန့်ကြားတယ်။မောင်အောင်ဟာမြို့ရွာနိုင်ငံကိုနှောက်ယှက်ခြင်းမပြုခဲ့ကြောင်းမောင်အောင်ရဲ့မိဘတွေကိုပြန်ပြီးတော့လှုပ်တင်ချောင်းတွေကိုမိန့်ကြားလို့နောက်ဆုံးမှမြို့ဝမင်းကမောင်အောင်ရဲ့မိဘတွေကိုပြန်လှုပ်ပေးလိုက်တယ်။မောင်အောင်လဲရွှေရောင်လျံဖျားအနီးတောထဲမှာမနေတော့ဘဲနဲ့မိမိစားတဲ့လက်ပံရှိရောအရှိတ်ရှိလက်ပံမင်းကြီးကိုအမိပြုကထွက်ရဲ့လုပ်ငန်းတွေကိုဆက်လက်အားထုတ်တယ်။မောင်အောင်ဟာမြန်မာနိုင်ငံအရရရှိဖျားပထိုးတွေကိုဖူးမြော်လို့သောစံတပေါ်ပေါက်လာတယ်။တောင်တွင်းနေမှာသာနေ၍မပြီးတာကြောင့်လိုအပ်သောကိစ္စတွေကိုလှည့်လည်ဆောင်ရွက်ဖို့လိုအပ်တယ်။ဒါကြောင့်ရှေးဦးစွာပြည်မြို့သို့တွားရောက်ပြီးတော့ရွှေစံတော်ဇေဒီတော်ကိုဖူးမြော်ရင်းရွှေစံတော်ကုန်းတဝိုက်မှာအတန်းကြာနေထိုင်၍နေပိန်နာတောတခွေမှာလည်းလှည့်လည်ပြီးထွက်ရဲ့လုပ်ငန်းတွေကိုဆောင်ရွက်တယ်။ပြည်တဝိုက်ရှိတောတောင်ရှုံမြောင်တို့ဟာတာယာလုံးတို့မောင်းအောင်ဟာပြည်တဝိုက်မှာပဲဆက်လက်နေထိုင်နေပြည်မျိုးမှာလှည့်လည်ပြီးဖျားပထိုးမြောင်ဖူးမြော်စဉ်အင်းတထောင်အရက်ကိုရောက်သွားတယ်အဲ့ဒီအရက်မှာနေထိုင်စဉ်အပေါင်အသင်မိတ်ဆွေတစ်တည်းလဲတိုးလာတယ်။တယောက်သဘောကိုတယောက်နားလဲပြီးတော့ခင်မင်းဆုံးမိတ်ဆွေနှစ်ယောက်ဟာမောင်မြတ်နဲ့မောင်ဝိုင်းတို့ဖြစ်တယ်။သူတို့ဟာသွားအတူစားအတူဖြစ်ကြတယ်။ငယ်ပေါင်းများကဲ့သို့တဦးအပေါ်တဦးစောင့်ရှောက်စည်းဒနာထားကြတယ်။အဲ့ဒီမှာမောင်ဝိုင်းဆိုသူကအချားသူမဟုတ်။နောင်အခအမရဘူရာမှာနန်းတက်သည့်ဘိုးတော်မင်းတရားငယ်ရွယ်စဉ်မောင်ဝိုင်းအမိကမင်းသားတစ်ပါးသာဖြစ်တယ်။မောင်ဝိုင်းဟာအလောင်းမင်းတရားကြီးဦးအောင်စည်းရ၏1106ခုနှစ်မှာဖွားမြင်တဲ့တားတော်ဖြစ်တယ်။အလောင်းမင်းတရားနှစ်ရွာဆံပြီးနောက်တားတော်သုံးပါးအစဉ်အတိုင်းထီနန်ဆိုးဆန်ကြရာနောင်တော်ကြီးနဲ့ဆင်ဖြူရှင်မင်းတို့ရဲ့နောက်မှာအင်းဝဘရင်ဖြစ်လာတယ်။1143ခုနှစ်မှာနန်းတက်ပြီးနောက် 1145 ခုနှစ်မှာအမရဘူရမြို့တော်ကိုတီထောင်ရာမှဘရင်ဖြစ်တယ်။မင်းသားဘဝကဒေသအသီးသီးတို့လှည့်လည်သွားရောက်ရာမှာပြည်မြို့အင်းတထောင်အရက်မှာမောင်အောင်နဲ့တွေ့ဆုံတိကျွမ်းခင်မင်သွားကြခြင်းဖြစ်တယ်။မောင်အောင်ဟာတောင်တွင်းကြီးမြို့မှာနေထိုင်စဉ်ရှေးကကဲ့သို့ခွေးတွေကိုထမင်းကျွေးလိုစိတ်ပေါက်ပြန်နေ။ဒါကြောင့်မိမိအားအထင်အမြင်မှမောင်းစီဖို့ပြည်မြို့ဝမင်းထံသွားရောက်ခွင့်တောင်းလို့မြို့ဝကစိတ်ကောင်းရှိသူဖြစ်တာကြောင့်ပြည်မြို့ရှိစံကုန်းတွေကအခြားသူများထက်မောင်အောင်ကိုဦးစားပေး၍လူတလောက်စံတွေရောင်းချဖို့အမိန့်ထုတ်ပေးတယ်။မောင်အောင်ဟာလူသည်မြဆန်တွေရရှိတဲ့အခါရှေးနီတူချက်ပြုတ်ခါပြည်မြို့ရှိခွေးတွေကိုစီးချိန်လုံးနဲ့ရိုက်၍ခေါ်ရင်ခွေးထောင်ထဲချီရောက်လာကြပြီးတော့မောင်အောင်ကျွေးတာကိုငြိမ်ငြိမ်လေးစားတောက်ကြတယ်။မောင်အောင်ဟာခွေးတွေသာမက
จีรุยก็ไปขอจุ้ยเปลี่ยนเลยสีเดียวจีเดียวชาวลาวีสาวเต้าจ้าเลยเอรีเดินหาเต็มยูลงเปลี่ยนตัวไปรอมีดูมีดารีอันโอจ้าอย่างเดียวพี่มีวันเลยทุ่งจอมุสีเดียวก็เอวันนี้พี่รอตัวเต็มปุยอะไรมาเอาหามิมิสันต์ตั้งมือเอาเมียนไปเพื่อเป่าเปลี่ยนยามยาอากงอเซนเต็มยูจังเต็มพิมีเลยถ้าเจ้ามิมิกูนี่เต็มดูกูนี่วุ่นเส้นซาร์เลยปัตมาอุจวะตั้งมือจีมิวจีนี่จอมันนี่สิ แค่ไม่เนี่ยตั้งเงี้ยเจ้ามองเนี่ยสิแค่ไม่เนี่ยตั้งเงี้ยเจ้ามองเนี่ยจีกูข้อยู่ปีกังสวาจุ้ยมวยเลยเอรีน่ามองเนี่ยจีกูงวยจะมาปีเลยเอรีงวยจะมาหาต้องปีได้เปียยาวนี่วีอันนี้ตั้งเพียงกองตัวที่มาชีกูมองเนี่ยจีกูเลยทวายเป่าลงงานนี่กูอัดทุบหัวใต้ต้นหยงปีเลยเอรีน่ามองเอาฮะมีวารีโอเลยข้อยู่ปีรอสังเสาร์ทารีมีวารีกูมองเอาง่ะสีบริ้นปีทารีทุ่มยามก้าเอรีสีกูโยกเอาไว้ด้านเชนวีกูเล่นตะกุตาปีเชนเลยปิวไห
ji wo kho pi lo ia wo ri myet kan go sin twa pi maung au nyon pya ra go ji lai do tain di paw pauk go ri go twe ya de wai sa mya ti si chei tu chei in sa ma si yin tu si yin ba ra lo pyu lo tu pyu lo ni ja ra go a ti ti myin ja ya de maung myet ji le alon an aw twa de maung au ye a chan a si ha maung myet ji a thwa ye long gan ni go chu sa lou kai chin aw tai twa mo phit de da chaung a cha aw တိတ်တိမြောက်ပုပ်ကိုတွေကိုမျက်မြင်ပြသခြင်းဖြစ်ပါတယ်။မောင်အောင်ဟာဝက်ဖြူစင်ကျဲဝက်ထားတဲ့အတိုင်းမောင်မျက်ကြီးကိုလည်းသူ့ကဲ့သို့ဝက်စင်၍အားထုတ်စီလိုတယ်။ဝိဇာအတီးတီးဤထွက်ရဲ့လုပ်ငန်းတွေကိုလည်းမောင်မျက်ကြီးကိုရှင်းပြတယ်။မိတို့ပင်တိုက်တွန်းစီကောင်းမှုမောင်မျက်ကြီးဟာစိတ်မဝင်စားပဲနေရက်သူပြန်ခွင့်တောင်းတယ်။မောင်အောင်လည်းစိတ်မကောင်းစွာနဲ့ပဲပြန်ခွင့်ပြုလိုက်ရ
chào, sức tạo miêu đồ bình yên mà, anh ấy kinh xuyên mà phía trong biểu bình lại đi. Màu mẹ chỉ gồ, nấu ạ khá tù nè ạ tù, thuê ạ bảo bình yên mẹ ạ thù lù gà, bình là bộ mạ chá lại đi. Màu ấy hả màu ông nè đuôi sống mấy suy phía bình nào, yên hoa gồ bình tỏa bình đồ, mẹ mẹ chá mì yên hoa mà nán nguyên ạ dê rõ phía đi. Xin phiêu xuyên mẹ hả thông tìa tấu sẽ xích khôn điểm mà nây hoa sàn này, lão mì tìa chi ạ mạ chá chá ạ yá, tá rò rì hả tạp bí tạp bà, ạ xe ạ tay nán mùi sắc khẳng yà mà phía đi. Ở đây lưu nè về ạ lão phía nây hoa sàn bì nào, tá rò chí nào nô chí mì nán tạ đi, nào nô chí mì lô nô, tá rò là xin phiêu xuyên nán tạ đi, xin phiêu xuyên nây hoa sàn nô, ạ mạ ạ tay bố rò ưu ai ngà, sắc là nán tạ yà mà phía đi. Đã vì mẹ xin phiêu xuyên ngà, tá rò xin cú mì ngô ịnh xí ạ yà thá tạp hiên, xin phiêu xuyên nây hoa sàn nê ạ khá, tá rò xin cú mì ngà nán tạ đi. Thông tế yà tốn sản sức khu nì mà, thông tế yà lý sạch tốn khu nì ạ thị, ngán nì tàn tàn chà mẹ nì. Ưu ai hà bây yên phía mà nào bú, đập hàn xin cú mì ngô nào nô chi ta, phóng cao sao mong mong ngà nán ngà chà bì rò, mong mong ngà bì nán tạp bè nì. Xin phiêu xuyên tàu xin cú mì ngà, bây yên phía nàng kê yì, nào nô mì nhì yè tà gà lì, xin phiêu xuyên mà tài mì gà, mì mì khám yì rò ạ mùi gô giá tê nè, phóng cao sao gà, mì mì khám yì rò yì nhì rò, nán tạ tì gô mà sàn chê mê, lại yô tà bó tù ghê bà lì yè. Xin phiêu xuyên ngà, ạ xin ạ la ạ tài, nào nhì rò gô thí mùi mà bê bê, tù tà gô bây yên phía xì kê tì mà, mà tà yà vù lù xù xà rì. Tà xin mì xà, thí nà mùi bê giá đàn xù yì, mò mò ngà xin gù mìn thật xô bì rò bây yên phía tê nè. Đà chàng phong gà xà mò mò hà, mì mì mà tà yà hù thên đi ạ tài, xin gù mìn xà kháy bà tù thuật khái, thí nà ngù ạ tiên huyền tê nè. Phong gà xà bây yên phía tòa rì. Ấy ạ khá bố rò ưu ai hà, bây yên phía phụ sau nì kê yà tì mà chà bì phía lù. Ả thà nào nò rù yè tà rì gà tà, đà bà nán tà bì rò, bây yên lâu nì chà rì. Đi ạ đáy xô yên thí nán tà xì à lê xì rò mì mà hô lù ná lì gà, phong gà xà mò mò ả tay thô tê. Phong gà xà lê, khô nè yà tà nán xà yà bì rò, thí nán ngô bố rò ưu ai ngà nào xông yà xì tòa rì. Bố rò ưu ai hà xin phiêu xì yè nào mà, mê nà xà chà bì mà. Ngā nē jā ao nē bī rō, bē yīn pī lā yā rā jāng dā jāng. Thī nā ngō dābā lāmā dābā, lū yē tāi khai yū gē jā yā lō dā jāng. Thī nā ātua sīng gū mī āsā ānwē rī, pāng gā sā āsā ānwē miā, bē lē lū yū mī gō, dā tīng tīng nē gē yā rī. Dā jāng īwā miū rō hā, mā lōng jōng lū yū sā bī, āmārā būrā miū tē gō tī gā, mā ao yē tū jā tō āsā tā tī tā rī nī hā, āmārā būrā nē bī rō, shui nā nō jī tō bēn pāo jā yāo shī lā rō rī. Bố rõ ưu ai hà mong ông yên tà tình ngô chá yà nì ạ khá tông lông mì đi. Mong ông hà ngà yên tà nghe chê mê. Đá bê mê thí nàng sù rà bê tù mà sù lù jín nhà rà miù bê.
新北人们撇钱的路边嘛，希望么嘞？地道毛昂路地地边里的路哈，我听那我录音，我也听那细声调查起耶。毛昂路盘查嘛，多个赞美路四股米的，大将比苗哥四六比，毛昂路盘死的，苗哥没阿来没得打，阿舅阿舅小他路没呀。虽然老几个没得样子，过路人四六来的，每每我没皮山来拿走，毛昂西阿哥尿片来阿的。毛昂哈提的钱嘛，他们皮老婆，他们皮的嘛阿将死的。都得过来等小妮嘞，希望我到太阳那边，都过没对人家们对的。不如过来先老与朋友们，没米熬奶奶呢。他比没眼神啊，吃的眼睛撇白了呀。一开头没米没生，想上门问你个什么刚撇开的，吃苦不讲，不如我爱我傻逼了，个地撇起鼻，我的眼睛啊，个地泡撇的过。我的眼睛啊，个地泡撇的过，会遇到表叔辈，没母的面谈阿爸看来的。没某人一个，没得亚基马家家一代，大门也是为打特兵，一特特都能来家里。没某人一点嘛，到某个里的乌家罗，见那得的一边，马王爷一边见到某一样应该一股鸡皮罗，什么刚撇的，没弄的朋友到来，得得娘娘表老婆表家里，得到里哈马王爷靠右边，里里都吃的，里里嘛阿婆搞我老个命，都命的皮浪他的。特别那些烂的瓜嘛，没吃着不？啊，那不问芝麻嘞，大概烂干些么的哈，会不会漏上几他家的？你比如要两个七千一边三脑的，哎，你罗两个三个家比，没可以苗头可以直头小家的，你的毛里哈变满路哪路家的，没可以都小开，苗的罗谁的罗个铺苗路家的，大将谁的罗呢？没那么干什么，两个塞来家的，哦，没路苦嘛塞来家的啦。苗德龙少年时个辛劳的这种队友个，这五年领导苗个西边路弄下来的，阿龙啊暗暗听大家的，第六个阿龙面部白的路，阿龙心嘛听蛮来家的，那嘛得地下的，干毛嘛弄下都嘛一查都嘛好，毛昂骗你的，好嘛好也啦，他老到那边就一摊摊都比罗，另外呢嘛跟你皮拉给啦，阿少苗个地家奥。你玩那个各国那么激烈卡，就你他对呀比马昂我们对呀了不？是啊，是看呀，在那路都看要加呀娃罗米，你比罗都叫昂来拉娃呀张妈妈的，是罗毛要么故意算偏罗木吧？是啊，是看呀，路张满家的马昂啊，没那么输赢家娃呢，我个一张票比罗，没那没面的兄弟呀没等谁呀，我你比罗要来看没？隔天别到没那不赢我对呀哦，我来拉没路，你等票数来的。哎，你那毛昂哈，苗德龙谁的老婆变得多了嘞？这母嘞没用钱用钱的三代养老嘞。哎，你罗呢？真的比真的三代多呀？俺们老婆让谁干我小家嘞？谁干我小多？毛昂表哥呢？包老辈，偏苗嘛潘先生啊，一代那边就东南西域，不罗偏要西马哥来把多嘞。不罗偏要哈母妈追呢？你哪敢一追？毛昂我潘先没给约，西罗毛多尊严一定偏将邓小弟。不如皮亚哈马昂我面哦，我等眼睛皮匠刚刚买米的，他为咩？咪咪也难也体会过旅游咩都手臂一天马尼拉走，钱大么被难？马昂阿奶阿我帮干汤花布，那把手呢都撇路，要是我倒么给，新一面偷奶奶你，后面都电视路阿妹喏吃么来多嘞？得到你的苦劳，咪爷爷你阿妈明年上票嘞？阿那大瑞个，新一面偷奶奶你。后面都电视路阿妹喏吃么来的？不然阿那达瑞家嘞，马昂也算我们的。马昂阿嘞，等我将第二昂六千阿六百四公路来等看你的。阿那达瑞家转周边后，马昂我那边就到了呀，转来吃完米铺的。马昂哈阿爸有个大他给的，马昂是哥哥，那片里面么都没讲。哎，你呢米铺比的卡？马昂啊，阿那达瑞阿那嘛也你的，不留嘞。给啥比赛加为了没等加为阿那达瑞个来进来的一卡，马昂我暗暗听说对家也比太阳多加嘞。马昂啊，他们比阿那达瑞个偏于潘西来加比孬，金毛比得多嘛，康春雨特别阿龙背的。哎，得多你个红红到你到，米王那个特别罗米秀来加嘞，得多你的苦劳，米爷爷你呀嘛，米人上表来嘞。阿那达瑞个阿毛阿般偏言，完秒完打偏言嘞。没得样子一路骗人路，收了那多瑞也是让没路往大骗你家的，就对嘛吧？阿那达瑞哈，艾里阿卡玛嘎，俺阿顶端用那么嘎，
ထိတ် လန့် ကြောက်ရွံ့ သွားကြတယ် မောင်အောင်ရဲ့ အစွမ်းကို အမခန့် ဖြစ်ကြတယ် နောက်ထပ် မတန်ဝန် ကြောင့် မင်းတရားကြီးထံ တန်တော် ဦး တင်ကြရတယ် ဘိုးတော်မင်း တရား လဲ မခံ မရက် နိုင် ဖြစ်တယ် ကြောက် လဲ ကြောက်ရွံ့ သွားကြတယ် သူ ကိုယ်တိုင် လဲ တက်ရန် မစွမ်း တော့ ကြားလျင် မင်း မူတန်း တွေက ဘယင်းရဲ့ ဖုံးတကိုးကို အထင် သီး ကြပြီတော့ မေး ဒါကြောင့် ဘိုးတော် ဖျား ဟာ အကြံ ထုတ်တယ် တင်တကိုး ရှိပြီမင်း တင်းရဲ့ မိဘာ တွေ တကိုး မရှိနိုင် တင်းရဲ့ မိဘာ များကို ဖမ်းဆီးပြီး ရှေ့တော် သို့ တွင်း စီ ဆိုပြီး အမိန့် ထုတ်ပြန် လိုက်တော့တယ် အဲ့ဒီ အကြောင်း တွေကို ဘိုးတော် ဖျား ရဲ့ မြေး တော့ စင်မဲ့ ဖြူမဲ့ သိရှိ သွားလျာ ဘိုးတော် ဖျား ထံ ဝင် ရောက် ပြီးတော့ အခုလို တတော် ဦး တင်နေ ဘိုးတော် ဧကရိတ် မင်းမြတ် ဖျား မောင်အောင် သည် တိုင်းပြည် ထီးနန်းကို လူရဲ့ လောက်ကြံမဲ့ အရေး အချီ တစုံ တရာ မျှ မပြပါ ယခု မျက်မြင် မှာလဲ သီးခံခြင်း တရား နဲ့ ပြည့်စုံနေ သူတော် ကောင်း လက္ခဏာ ပေါ်လွင်နေတယ် သူသည် သူတော် ကောင်း လမ်းစဉ်ကို သာ ကျင့်ဆောင်သည် ဟု တတင်း များ ကလည်း ဆိုသည် အပြစ်မဲ့သော သူ အား အနည်း ပြုတ်ကြည်သော လောက တန်တရား ၌ မကောင်း ပါ ဖျား အကယ်၍ ဘိုးတော် ဖျား သည် မောင်အောင် ဆက်လက် အနည်း ပြုတ်ဝါက မောင်အောင် သည် သီး မခံ နိုင် ခဲ့သော ရန် များ ပါလိမ့် မည် ထို အခါ မှ ဘိုးတော် ဖျား လည်း တတိ ကြီး စွာ ရယ် မောင်အောင်ရဲ့ မိဘာ တွေ ကို ဖမ်း မှု အမိန့် ကို လည်း ပြန် ၍ ရှုပ် သိမ်း ပြီး မောင်အောင် ကို အသာ တကြီး မေးမြန် ပြီး ရှေ့တော် ကို တွင်း စီ ခဲ့တော် ရယ် ဘိုးတော်မင်း တရား ဟာ မင်း အဖြစ် ရရှိ ဖို့ တူတော် များ ဖြစ် တဲ့ ဖောင်းကား စား နဲ့ စင်ကူး မင်း တို့ ကို ဖယ် ရှား ခဲ့ ရယ် ထို မြမက မင်း ဆွေ မင်း မျိုး မူးမတ် အမှု တိုင်း တွေ များ စွာ ကို လည်း ထီးနှက် အန္တရာယ် ကြောင့် ကွပ်မြတ် ခဲ့ ရယ် ဝိညာဉ် မဟာ သူရ ကို ပင် ညီတော် စီတာ မင်း သား နဲ့ မတင် သော အကြံ စီ ကို ကြံ စီ ခဲ့ တယ် လို့ ကွပ်မြတ် ခဲ့ တယ် ငဖုံး ဆို သူ ထောင် ထ ချား နာ သည် ကို လည်း ဖမ်းဆီး ကွပ်မြတ် ရယ် ပသိန် က မွန် တို့ ရန်ကုန် ကို ခြိ တက် သိမ်း ယူ သည် ကို လည်း နှိမ်နှင်း ရယ် ညီတော် ပင်တလဲ မြို့သား ကို လည်း ထီးနှံ ကို ကြံ စီ တယ် ဆို ပြီးတော့ ကွပ်မြတ် ပြန်တယ် 1159 ခုနှစ် မှာ ရခိုင် ၌ တကြီး ငတနတ် တဲ့ ထ ကြွ တောင်း ညံ့ ၍ လိုက်လံ ဖမ်းဆီး တဲ့ အခါ ဘင်္ဂလာ ကို ထွက် ပြေး တယ် အဲ့ဒီ လို အဖင် ဘိုးတော် ဖျား ဟာ မိမိ ထီးနှံ စီစဉ် အတွက် အကြိမ်ကြိမ် တက် ရ ဖျက် ရ နဲ့ အကုတ်တို့ များ ပြား ခဲ့ တာ ကို နောက်နာ တရား ရ မိတယ် ဒါကြောင့် မောင်အောင် အား အချုပ် လို့ ရှေ့ တော် တွင်း စီ တယ် မောင်အောင် ကို လည်း မိခဲ့သူ ဦးတီးချက် ထား ကြောင်း မေးမြန်း တော် မူ တယ် မောင်ဝိုင်း မင်းဟာ ဘာမှ မဟုတ် တဲ့ မင်း စီစဉ် ကို လူယူ လိမ့်မယ် အထင် ဟာ မှား တယ် တိချာ စုံစမ်း ပြီး မှ ဆုံး ဖြတ် တင် တယ် မင်းဟာ အင်းတထောင် အရက် မှာ နေ တုန်းက ထား ခဲ့ တဲ့ ဂတိ ကို စတင် ဖြတ် ခဲ့ တယ် ငါဟာ လော်ကီ ထွက်ရက် လမ်း ကို သာ ရီမန် အားထုတ် နေတာ ဖြစ် တယ် မင်း စီစဉ် မျိုး လို ချင်ရင် လက်ဖြောက် တီးယုံ နဲ့ ရ နိုင် တယ် မင်း တီအောင် ငါ ပြ လိုက် မယ် ကဲ ကြည့် လိုက် စမ်း လို့ မောင်အောင် လက် ညှိုး ညွှန် လိုက် ရာ နန်းတော် ပြင် ရှိရှိ သမျှ နေရာ တို့ မှာ မောင်အောင် နဲ့ မျက် နှာ တူ စစ် တီတော် တွေ အထက်ထက် ပြည့်ကျက် နေတာ ကို တွေ့ မြင် ရ တယ် ဓာတ်ရောင် လမ်းရောင် ဖွေးဖွေး ပြောင် လျက် ရှိ တယ် ဘိုးတော် မင်း တရား ဟာ အံ့အား သင့် ကောင် ထိတ် လန့် တုန်လှုပ် မိ တယ် မောင်ဝိုင်း မစိုးရိမ် နဲ့ ငါရဲ့ တကိုး စွမ်း အင် ကို ပြသ ယုံ သာ ဖြစ် တယ် အခု ချက် ချင်း စစ် တီ ဘိုးတို့ ကို ဖယ် ရှား ပြ မယ် လို့ လက် ကို ဝှေ ယမ်း လိုက် ရာ စစ် တီ တွေ တယောက် မကြမ်း ပျောက် ပြတ် သွား တော့ တယ် အဲ့ဒီ နောက် မောင်အောင် က မောင်ဝိုင်း မင်းဟာ ငါ ကို ဖျောက် ဖြတ် တက် ဖြတ် ဖို့ နေနေ သာ ငါရီးတဲ့ အခရာ တလုံး ကို ပဲ ပျောက် အောင် ဖျောက် ဖြတ် ကြည် စမ်း မှာ လို့ နန်းရင် ပြင် ပေါ် မှာ မောင်အောင် က လက် နှင် ဝိုက် ၍ ညှို့ လိုက် တယ် ဝါ တလုံး ပေါ် လာ တယ် အဲ့ဒီ အခါ ဘိုးတော် မင်း တရား ဟာ မူးမတ် ပူ ပါ ရှေ့ မှာ ဖြစ် ၍ ရှက် တော် မူ ပြီး ဝါ လုံး ကို ခြေ နဲ့ ပုတ် တိုက် ပြက် လိုက် တယ် အဲ့ဒီ အခါ မူလ ဝါ တလုံး က ဝါ နှလုံး ဖြစ် သွား တယ် အဲ့ဒီ နှလုံး ကို ပုတ် ချေ နေ စဉ် ဝါ 4 လုံး ဖြစ် သွား ပြန် တယ် ဘိုးတော် ဖျား လဲ ရှက် ရှက် နဲ့ လိုက် ပြီး တော့ ဖြတ် တယ် နောက်ဆုံး တနန်း တော် လုံး မှာ ဝါ အခရာ တွေ ပေါ် နေ တော့ တယ် နောက်ဆုံး မှာ ဘိုးတော် ဖျား ကို တိုင် လဲ လက် လျှော့ လိုက် ရ တယ် အဲ့ဒီ နောက် ဘိုးတော် မင်း တရား ဟာ တတိ ကြီး စွာ ရရှိ က မောင်အောင် မင်းကို ငါ ပြင်မှောင်း မိ တာ မှား ပါတယ် မင်းကို လည်း အနည်း မ ပြု တော့ ပါဘူး မင်း လွတ်လပ် စွာ သွား နိုင် ပါပြီ ငါ ကို လည်း အနှောက် အယှက် မ ပြီး တော့ ဘူး ဆို တာ ငါ နား လည် ပါပြီ မင်း အလို ရှိ တာ လဲ တောင်း ပါ လို့ အမိန့် တော် ရှိ တယ် အဲ့ဒီ အခါ ဝါ အခရာ များ ပြန် ပျောက် ကွယ် သွား တယ် အဲ့ဒီ အခါ မောင်အောင် က မောင်ဝိုင်း မင်း ဟာ မင်း ရဲ့ အမားကို တီး တဲ့ အတွက် ငါ ခွင့် လွတ် ပါတယ် မင်း ရဲ့ ထီးနှံ စီးစိမ် ဆို တဲ့ တွေ့တာ မှု ကြောင့် အကုတ်တို့ များ လာ ပြီ ခင်မုန်းကြီး များ ကို လည်း ပြင်မှား ခဲ့ မိ ပြီ ဆက်လက် ပြီး သာသနာ ပြု လုပ်ငန်း တွေ ကို လုပ် ဆောင် ပါ တိုင်းသူ ပြည် သား တွေ ကို အခွန် ဘဏ္ဍာ လျှော့ ပေါ် ကောက် ခံ ပါ မင်း ကို ရွှေ ဖြစ် ငွေ ဖြစ် လော်ကီ ပညာ တချို့ ကို တင် ချ ပေး ခဲ့ မယ် လို့ ပြော ဆို ပြီး တော့ ဘိုးတော် အား ရွှေ ဖြစ် ငွေ ဖြစ် အခိ ရဲ့ နီး ကို တင် ချ ပေး ခဲ့ တယ် အဲ့ဒီ နောက် ညောင် ရမ်း မင်း သား ခေါ် စက်ကြာ မင်း ကလေး ရဲ့ မေတော် ဖြစ် တယ် ဘိုးတော် ဤ မိ စက်ကြာ မေ ကို ကြီးစု တင် ညောင် ပြော ချ ပြီး အင်း တထောင် အရက် မှာ ငယ်တငယ် ချင်း မောင် မြတ် ထံ သို့ သွား မည် လို့ ပြော ဆို က ချက် ချင်း ပျောက် ကွယ် သွား တော့ တယ် ဘိုးတော် ဖျား ဟာ မောင် အောင် မှာ ကြား တဲ့ အတိုင်း သာသနာ ပြု လုပ်ငန်း များ နဲ့ သာသနာ တော် အထောက် အပံ ဖြစ်စေမယ့် လုပ်ငန်း တွေ ကို အားပေး ညွှန်ကြားတော်မူ တယ်
不如明天好当你这么好你就多的一代所以你的人我们老公是这个地道母的以后你们要拍戏康龙你的人特别的表露的前提之时间之内康龙你的人特别的表露的那应该当我们是的没有包我是超没有的没有比这个多的时候呢但高楼我把我是路比较到达那表示的你们那个爷爷嘛他那那样东西嘛水库那样东西我特别的地漏水的地后中途来到达那表示路的不过水没到水的嘛特别没有奥一体表片的要问题把他地下都让啊表将表示的一张培养水的名字后来一直地位水体一出电路的目的一点开爱用开为我大哥年一岁比较爱用开我立刻的目的大大那个等你等你的表示给的除了诸位那印度没什么地道都没没变成是为我是六卡变成电章是的老基老高的拉战为西战德战别人战你地战萨拉为国平高里德格达黑地巴达阿克亚罗内其他的战猛地亚交过下回苏上比罗棉马巴达变苏是的印度那年马哈保利的变少了的保利变马那边有不少国国的但有乌地名啊被捕的大家母女小巴罗的虽然巴罗的变少国国的叫三名国上校是的一里能奶奶是单名高有钱为了奶奶东楼东水时间曼德里是吧奥边来干的一里干也妙拍戏难道干路过塞破了没提拉干过来塞破了叫三名国上校是的一里能奶奶是单名高有了为了奶奶东楼东水时的曼德里是吧奥边来干的一里干也妙拍戏难道干你过塞破了没提拉干过来塞破了这把的灯我们是新一大理国为何啦那应该能一转一夜地上到沙街牙子大子特别养茶目过当面前为表露客人撇巴的马奥哈能一些经验说呢秘密的国的新年一家亚马库高穿越龙安的国设了阿头上月的一旦一月经验来的一代马奥一撇马穿越把乌昂路转来的艾里娜妈婆婆昂路的比龙马叫家给的妈神力胆撇巴的婆婆昂哈刘苗呢要拿着马表妹妹刘达瑞都看小比罗给定给太太阿卡妈小拉得地的撇巴的婆婆昂哈社长名我给定呢一撇一撇哈但那个龙马天香哪里好给我信今天电视幕了这老内边是哪个人表现那是阿比给家的不得要清洗过继续这么一信那也马变来送对方面哦。